ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့မဲဆန္ဒရှင်စာရင်းမှာမိမိနာမည်ပါမပါသိရှိရဖို့အတွက်မဲဆန္ဒရှင်တွေအနေနဲ့ခက်ခက်ခဲခဲရှာဖွေနေရပါတယ်။ဥကျော်စိုးသတင်းပေးပို့ထားတာပါရှင်။နိုင်မရှိအနေမှာကြိပ်ပါမယ်လို့ကြေညာထားတဲ့ထွေထွေရေကောက်ပွဲမှာမဲပေးနိုင်ဖို့အတွက်မဲဆန္ဒရှင်စီရင်တွေကိုမြန်မာနိုင်ငံတော်လုံးကရက်ွက်ကြေးရွာရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးတွေမှာစက်တင်ဘာ14ရက်နေ့ကနေ29ရက်နေ့ထိနှစ်ပတ်ကြာထုတ်ပြန်ကြေညာထားပါတယ်။အခုထုတ်ပြန်ထားတဲ့မဲစင်းတွေဟာပြီးခဲ့တဲ့လတွေတုန်းကကနဦးကောက်ယူကြေညာပြီးပြန်လည်ပြင်ဆင်ထားတဲ့မဲစင်းတွေကိုခြေခံပြီးရွေးကောက်ပွဲကော်မရှင်ကနောက်ဆုံးအကြိမ်ထုတ်ပြန်ကြေညာတဲ့မဲစင်းတွေပါ။ဒီကြိမ်မဲစင်းထုတ်ပြန်ကြေညာချိန်မှာတော့မော်ပြည်နယ်မော်လမြိုင်မြို့ကမဲဆန္ဒရှင်ပြည်သူတွေမဲစင်းလာရောက်ကြည့်ရှုချိန်မှာတော့မိမိနာမည်ပါမပါသိရှိဖို့အတွက်ခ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 ဲရှာဖွေနေရပါတယ်သူတို့ဘလို့စင်နာဟဲမသိတော့လေရှိသမျှခါရော်ဒီအကုန်ရှာတာပဲကိုယ်နာမည်ပါဖို့အရေးကြီးရဲ့ဆိုပြီးတော့ရှောင်းရှာတယ်ဘလို့စင်နာမှန်းတော့လေကိုယ်လည်းမသိဘူးပေါ့နော်အဲ့ဒါပါတော့ပါမယ်ချင်တာပေါ့နော်ကိုယ်အိမ်ပြင်းသားလည်းပါနေပြီဆိုတော့အဲ့ဒါစာရွက်တွေအကုန်ရှောင်းရှာတာပဲမဲစင်းဖြစ်တဲ့ A4 စာမျက်နှာတစ်ရွက်မှာလူဦးရေဆရာရဲ့အမှတ်စဉ်နာမည်မူရဲ့မှတ်ပုတ်တင်နံပါတ်မိဘတွေရဲ့နာမည်တွေမိမိနေထိုင်တဲ့လိပ်စာတွေကိုရေးသားထားတာပါ။အိမ်နံပါတ်တွေကိုခြေခံပြီးစင်ပြည့်စုထားတဲ့အတွက်ဥစွာပထမအိမ်နံပါတ်ကိုအရင်ကြည့်ရမှာပါ။အိမ်နံပါတ်မပါသူတွေကတော့လမ်းနာမည်ကိုကြည့်ရမှာဖြစ်ပါတယ်။အိမ်နံပါတ်နဲ့လမ်းနံပါတ်တွေကိုခြေခံပြီးတော့မှကံကံရှင်တွေရဲ့နာမည်တွေကိုအခေယအစင်လိုက်ပြည့်စုထားတာပါ။အိမ်နံပါတ်လမ်းနံပါတ်တွေနဲ့အခေယအစင်တွေကိုခြေခံပြီးစင်ပြည့်စုထားတော့အိမ်ဆောင်စုတစုတည်းနေမိသားစုဝင်တွေရဲ့မဲစင်းတွေဟာတကွဲတပြားဖြစ်နေပါတယ်။ဒီတော့မဲစင်းကိုဘယ်လိုကြည့်ရမလဲဆိုတာပြောဆိုရှင်းပြထားခြင်းမရှိတော့မဲစင်းကြည့်သူတွေကစင်အားလုံးဒီပါကြည့်ပြီးမှပဲနာမည်ပါမပါသိရှိရတာပါမဲစင်းတွေကိုရက်ချေကော်မရှင်အဖွဲ့ခွဲရုံးတွေမှာထုတ်ပြန်ကြေညာထားတော့ဘယ်လိုကြည့်ရမလဲဆိုတာကိုတောင်းဝန်ခံပြီးပြောဆိုရှင်းပြနိုင်သူမရှိတဲ့အတွက်လာရောက်ကြည့်ရှုသူတွေရဲ့မကြည်မနက်ပြောဆိုတာတွေကိုအောက်ခြေစစ်ဖြစ်တဲ့ရက်ချေကော်မရှင်အဖွဲ့ခွဲတွေကပဲမဲစင်းတွေကိုဝန်ဝန်းရှာဖွေပြီးဖြေရှင်းပေးနေရပါတယ်ကြည့်ရှုတဲ့အခါမှာဟိုတမန်ကဆန်ကဖြစ်ပြီးတော့ဆန်ပြီးတော့မတွေ့တာလည်းဖြစ်ကောင်းဖြစ်တယ်ပါအဲ့တော့ကျွန်တော်တို့ကရှာပြီးတယ်နောက်နေ့သူတို့လာတဲ့ခါကျတော့သူရှာတဲ့ဥစ္စာကိုကျွန်တော်ကပြပြတွေ့ပြီးကျွန်တော်တန်းကုန်ရှင်မိတ္တူတန်းကုန်ရှင်မိတ္တူကကျွန်တော်နောက်မှရေးထားပြီးတယ်ဟာပေါ့ဟိုနေ့နေပေါ့အမှတ်စင်နေပေါ့သူတို့ရဲ့မဲစေးအမှတ်ပေါ့အဲ့လိုရေးထားပြီးတော့ကျွန်တော်တို့ပြပြီးပြတဲ့ခါကျတော့သူတို့လည်းစိတ်ချမ်းသာမှုရရတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနောက်ဆုံးအကြိမ်ထုတ်ပြန်ကြေညာပြီးပြင်ဆင်ပြုစုနေတဲ့မဲစင်းမှာအခုချိန်ထိအချက်လက်တွေအမှားရင်းနေတာတွေမဲစင်းနာမည်မပါတာတွေရှိနေဆဲပါပဲမြန်မာတိုင်းနိုင်ငံလုံးအနေနဲ့မဲပေးခွင့်ရှိသူမဲဆန္ဒရှင်32တန်းဝန်းကျင်ရှိပြီးမော်ပြည်နယ်မှာတော့တသန်းခွဲနေပါရှိပါတယ်။အခုထုတ်ပြန်ထားတဲ့မဲစင်းတွေရဲ့အချက်လက်တွေမှတ်ကန်ဖို့30ရာခိုင်နှုန်းသာအာမခံနိုင်တယ်လို့ပြည်ထောင်စုရေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကဝန်ခံပြောဆိုထားပါတယ်။ကျွန်တော်ကျော်စိုးပါခင်ဗျာ။